2006မြန်မာ National League ပွဲစဉ်ဆက်ခွန်ပြီးမှအမှတ်ပေးစရာဒုတိယနေရာမှာရပ်တည်နေတဲ့မကွေးအသင်းကရာသီကုန်မှာအဆင့်နှစ်နဲ့ပြီးဆုံးဖို့ရည်မှန်းနေပါတယ်။အသင်းရဲ့လက်ရှိအနေအထားကိုမကွေးအသင်းနည်းပြကဘာတွေပြောထားလဲ။အသင်းမှာရောဘယ်လိုခက်ခဲတွေရှိနေလဲစာရီကိုကွဲရင်ထေးကပြောပြပေးမှာပါခင်ဗျာ။2006မြန်မာ National League ပွဲစဉ်ဆက်ခွန်ပြီးမှအမှတ်ပေးစရာဒုတိယနေရာမှာရပ်တည်နေတဲ့မကွေးအသင်းကရာသီကုန်မှာအဆင့်နှစ်နဲ့ပြီးဖို့ရည်မှန်းနေပါတယ်။မကွေးအသင်းအနေနဲ့လက်ရှိချိန်မှာမျှော်လင့်စရာဒီတနေရာပဲရှိတော့တာကြောင့်အဆင့်နှစ်နေရာကိုစက်ထိန်နိုင်ဖို့ပြင်ဆင်ထားတယ်လို့နီးပြဦးကြည်လွင်ကပြောပါတယ်။သူကဒုတိယနေရာပဲဒီတနေရာပဲရှိတော့တာပဲဒါဆိုသူဒီလက်ရောင်းဘက်မှာဒီကြောက်လို့ဆိုသူကပြောမှလို့ဒီကောင်ကဒီဝဲကြီးတော့အားမဆိုင်ဘူး။တစ်ချက်ညှိပါတယ်။မကွေးအသင်းအနေနဲ့ဒီနှစ်မြန်မာ National League မှာလေးကြီးရင်ကွင်းအခက်ခဲနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒါကြောင့်အသင်းကိုပြင်ဆင်ရမှာခက်ခဲခဲ့တယ်လို့လည်းလက်ထောက်နီးပြဦးစော်ဝင်းထွန်းကပြောပါတယ်။ဒီကဘုရားဒီခါဒီလေးဘုရားဘုရားပါတော်ဘုရားခါဒီကြီးကျတော့ဒီလိုကတော့ဘုရားအားရပြီးစီရပါဘုရားဘုရားပါတဲ့ကိုယ်ချွေးဒီလိုကိုခါဒီကြီးကျနေနေတယ်ဘုရားမကွေးအသင်းဟာမြန်မာ National League ပွဲစဉ်ဆက်ခွန်ပြီးမှ6ပွဲနိုင်4ပွဲတည်4ပွဲရှုံးရလက်ရရှိထားပြီးရမှတ်31မှတ်နဲ့အမှတ်ပေးစရာအဆင့်1နေရာမှာရပ်တည်နေပါတယ်